อารมณ์ไม่มีแล้วครับเนี่ยสาวลีเมียเดินเช่นนี้นี่จู่ๆไล่ไปเลยทีนี้มาเราสาวเสียแม่อุซาเย่จ้องแบบเพียวเพื่อเราก็เซเลนเลยดูดีเอาไปโอ้เซเลนเตี้ยเสียไปตัวมาเพียบไปเลยครับเนี่ยโอเคเซเลนเลยเนี่ยไม่ก็รอเช็ดดีใจโอเคเซเลนเลยก็ดีเลยอย่างน้องจะนี่มันเนี่ยแต่ไม่เสียมาเย่น้องนี่แค่อันเดียวมาอ๋อ มีเจ้มีมาขอแกว่าสูอาจารย์ก็ขอแล้วเนี่ยบ่เฮาล่ะเอ๊ะอาจารย์ไม่เสียมาโดนเชิงจีก็ยังไม่กูเป็นเจ้ยังจะท้าจีเนี่ยเปล่าเลยบ่เลยที่รู้ว่าที่เจ้มีเจ้มีมาเลยก็สิงคโปร์มาบ่ที่เจ้ไม่ยอมยังก็เจ้มาส่งเจ้จีบ้าเช่มีมูรุก้าเป้ตัวกูเอาเทมีสองสองนี่ละบ่ท้าเจ้าที่เจ้ขอเรื่องสูรุตัวเอาเทมีตัวอันนี้เนี่ย มีมูลาจุยอะบ่อดอเพียดูเอสก้าจ้าเสียไม่เหมือนเจ้าปีโยตัวว่าเลยทีเม่มีมูเนี่ยส่วนเลยที่เจ้ามาเนี่ยแกตัวงาเดิมไม่รู้เด็กแค่มาเลยเนี่ยแกบูราไปเลยเนี่ยน้องฮะเนี่ยเต็มเลยมาตลอดเนี่ยดูมาก็รู้ชาติแล้วเต็มโซโล่เนี่ยเป็นยามากองกันไม่ใช่หรอเฮ้ที่มาจีเซ่อดเดิมไม่โดนเสียจ้าโดนเสียก็สาวยัดเดียว แล้วพี่เลยบาร์เลยอ๋อสาวเอ๋ก็แล้วอยู่เพื่อช่วยมีลูกผิวตัวชาวบาร์เลยเฮ้จ้าแล้วเป็นสามีเว้ยรับบุกเข้ามาละเฮ้จีเซ่บาร์ได้อารมณ์อเมริกาลิซเอรีจีเว้ยเต็มจ้าก็ไม่นิดเดียวแต่แม่เด้ดูเลยเอ๋โอ้ยอยู่แต่เจ้าแต่ไม่เสียมากอีเอ๋เราเต็มจ้าบาร์ได้ยังไม่ยอมรับกูไปจีซูเด้แต่แม่ก็จะช่างช่างยอมรับมาหัวบุ ก้าวเส้นเดียวทะลุแต่ไม่ยอมทำเลยแม่นี่เส้นนั้นจีเซ่มีมูเจ้าเดียบีเจ้าสาวเลยเส้นเหมือนสาวแล้วแบบดูเลยเจ้าเลยตัวก็เจ้าสาวเส้นเหมือนสาวเลยอาจารย์ฮาริเส้นเหมือนสาวนี่เลยงาตัวเจ้าทบุกันเลยบ้ามาลงมาปีนันหัวบุ้ยเอ๋ไอ้ลูกพี่อะไรเด็กอ่ะโจลี่เดียวยังกูจ้องลูกตัวเลยโอ้ที่ที่รู้เรื่องลูกบ้านในที่เจ้มีมูมีนาหัวเจ้าบีจะเล่าเถอะมาส่งพี่บ้านเนาะ พี่อ๋อที่เช่นนี้มีมวยอเมริกาเลยส่วนมีลูกเต็มแค่นี้จ้าล่ะบ้าเช่ทำไมไม่ที่เช่มีมวยน้ำเลยล่ะก็มีเจ้าก็เจ้าสาวเสี่ยวเหมินสาวผู้สุราป้าป้ากูมีเสี่ยวเหมินสาวนี่ลูกบ้านเลยที่เช่เสี่ยวผู้สาวเลยกูมีตัวเสี่ยวเหมินสาวนี่ลูกที่เช่ตัวนี้ไม่จ้าเสี่ยมังก็จะเป็นชาวเลยเจ้ตัวนี้มีอะไรกูเสี่ยวเจ้เนี่ยสูรุเจ้าก็เสี่ยวสาวเลยเกี่ยวสาวสูรุเจ้าไม่เอาละ เอลูเสกสารีหากมาโจดีเลยเอ้อคือว่าก็ที่เธอพูดสวยเลยซาตินเจมาสาวลงว่าคิวมาใส่ไปกูเนี่ยมาใส่เนี่ยฮาร์กูเสวินซานี่ล่ะตุกุดูรูดีจีลูบีเชนีลูลูเย่ยาชิลูลูกาวซีโอเกต้าลูลูทาวเลนยาชิมาลูลูเลวนี่ร้าเฮเอลูพี่อะไรเด็กอ่ะโจลี่ยังไงนะมาปูมูเอ็งโอเฮนี่พี่เต็นตัวบาร์เลยป้าไปรูดีเช มีมูน้ำเลยบุษย์เสียมาก็โจลี่น้ำมาโจจงลีทายเลยมีเจ้าหัวเลี้ยงด้วยเนี่ยดูมาบาลูเดียแม่เลยมันยังอาสาตินี่จีมาสาไลมันแม่เป้เปียตั้งเงี้ยจีเนี่ยสาเปียเลยจีบีเจ้าอย่าดูคู่เจ้าเนี่ยสวยนี่นี่จ้าเลยอาสาวยังอยู่จีอ๋อเทนุบาลูนี่เลยเทนเลยเอ้นี่นุยกกระถิ่งอ่ะพี่จ้าเกเรเชิดดีใจจีเจ้าเนี่ยดูมาก็เสียมาจีเลบี สวยนุ่นนี่อะไรงาเป็นเราโดนทั้งแม่เทนเลยท้าเจ้ามีว่าขอขันเลยจ้าท้าเป้ป้าตีเจนดีเลยเอลูพี่อะไรเด็กอ่ะโดนเลยจีก้าพี่คนนี้ตัวมันสิวยาวเลยเอ๋โอ้เหรอโดนทั้งแม่จีนเนี่ยเห็นด้วยเนี่ยตัวกูสู้สู้ยี่จีนี่ว่าเลยตัวมาเลยโดนเลยโดนทั้งแม่ตีลูกเจ้าพี่กองกงนี่มีว่าเลยโดนเลยอ่ะโดนทั้งกูมีตัวเห็นเนี่ย เสียมากูจีบีคุณลูกมีเจ้าจอมเปลี่ยวเปล่าลูกเจ้าตัวที่มาที่เชยทับพี่แม่น้าส่งอันนี้เนี่ยตัวกูเจ้าเนาะมาทบบ้านให้เชยมีมือรู้น้าที่ลูกมาเพียวส่งมาบ้านให้เชยคุณลูกไปบ้านที่เชยเนาะเจ้าแม่ตัวช่วยไล่บ้านเลยเอ้ก้ามีทับพี่แม่ที่มาน้ามาเพียวเสียบ้าบุษย์เลยโอเทนตัวยักษ์ที่เนี่ยแล้วแม่ทบบีบ้าทับพี่ที่นี่เราตัวกูเปลี่ยนขอท้ากองกองส่งมาบีบ้ามีมือเนี่ยมีเมียน่าจ้า
nga ti khan lai da ma mi ne lam mae thu bi twa ja do chaung ne ga thwet la do do lin mi mo ga tu ma go bai khauk lein so yin nin a twot ko so ni ba la mi chan chaung sa ko sait win sa be ko ne ma sai ne ha go ba lo sait win sa ni ya le e ain cha ma nin ko a mei ne tan ya me nin a so khan ya phu da pyin tha bi do do da twet ne da bie taw taw ye yut ni ba de mi chan ga do bai khauk swae khan ya lo ဘိုင်ကျောနာချင်းကိုလုံးဝမဖြုတ်သူမရဲ့မျက်လုံးတွေကကြောင်ရှည်ဈေးတဲ့ကြီးရဲ့ဈေးပန်းတွေကိုသာရှောင်နေပါတယ်သူမဒေါ်လေးလက်ကပြေးထွက်ဈေးပန်းရှိရှောက်သွားပါတယ်ရေခဲမုတ်ပုံနဲ့ဘူးရှိရှိလေးတစ်ခုကိုကန့်ချင်းသူအရန်လူချင်းသွားတယ်ကလေးဒါအထင်းမှချိုကလက်တွေပါတယ်ပြီးတော့ရေခဲမုတ်ပုံစံခဲပြက်လေးလည်းပါတယ်လေအဲ့ဒီခဲပြက်လေးကခဲတဲ့အထင်းမှလည်းစွတ်ထားလို့ရတယ်ကလေးရဲ့ယူမလားဟင်ဈေးတဲ့မိမကြီးရဲ့စကားကြောင့်သူမရေခဲမို့ဖို့ခဲပြက်လေးကိုတိတ်လိုချင်သွားတယ်ဒါကြောင့်ဒေါ်လေးကိုလှမ်းဆိုရင်ဒေါ်လေးမိချင်းထားလို့ချင်းနဲ့ဝယ်ပေးပါနော်ဒေါ်လေးဝယ်ပေးပါနော်ပူစားလိုက်ပါတယ်ဒေါ်လေးကမျက်နှာမတော်မရနဲ့ဈေးတဲ့ကိုလှမ်းမိလိုက်တယ်ဒေါ်ကြီးအဲ့ဒါကဘယ်ဈေးရှိလဲဘယ်လောက်လဲဈေးတဲ့ကြီးကရှင်မျိုးရံနဲ့မော်ဘူးလေးကိုလမ်းပင်အိုးဈေးမမြောက်ပါဘူးတူမရဲ့ဒီမုတ်ကယူရီယာကဝင်လာတာလေရေခဲမုတ်ပုံခဲပြန်းနဲ့ချိုကလက်လုံးလေးတွေပါတယ်ဈေးက73ချက်တယ်ပါတူမရဲ့အဲ့လိုပြောလာပါတယ်ဈေးတဲ့ကြီးရဲ့စကားကြောင့်ချိုကလက်ဖူးကိုလမ်းယူဖို့ဖြင်းလိုက်တဲ့ဒေါ်လေးမိမိုးရဲ့လက်တွေတွန့်သွားတယ်မျက်နှာမသာမယာနဲ့ဈေးတဲ့ကြီးကိုလက်ကပြလိုက်ရင်အချိန်မရှိလို့ဒေါ်ကြီးရဲ့နောက်နေ့မှယူရမယ်နော်လာလာမိချက်အပြန်နှောင်းကြမယ်အမေကြီးစူလိုက်မယ်ပြောဆိုပြီးတူမဖြစ်သူရဲ့လက်ကိုဆွဲခေါ်ထွက်ခဲ့ပါတယ်အပြန်လန်းတစ်ချောင်းအလိုမချတဲ့မိချက်တရားပေါက်ခဲ့ပြီဒေါ်လေးမတရားဘူးသူများလို့ချင်တာဝယ်မပေးဘူးဒေါ်လေးစူပုတ်ကြီးစူပုတ်မကြီးဆိုပြီးငဲတဲ့ပေါင်းအောငိုရင်အတော်ဖြစ်သူရဲ့ထမိန်ဆောက်ကိုစောင့်ဆွဲပြီးပြန်ခဲ့ရှာတယ်အိမ်ရောက်တော့အတော်ရဲ့ပေါက်ခဲ့မှုအကြီးကြီးဖြစ်သွားတယ်အမေစဉ်းစားကြည့်စမ်းပါအမေမြင်လေတမီးကိုတနေတယ်နှစ်ချင်းအရှက်ခွဲတယ်အတန်းမှခေါ်တွေ့ရကအမေမြင်ကဘာသာရေးတိုင်းမှာအောင်မဲ့40ရတယ်တင်းချာမှာတမက်ပဲရတယ်တည်လားဘလို့ရှက်ဖို့ကောင်းတယ်လဲအော်ကြီးကြီးပြောလိုက်တဲ့တမီးဖြစ်သူရဲ့အပြောကြောင့်ဘွားကြီးကြီးဒေါကင်တဲ့ရဲ့မျက်နှာရှုံ့မဲ့နေရကညနာတင်းမှသွားတယ်အိုအေးဘာသာအလုံးအောင်မဲ့ရပြီတင်းချောင်မှာတမက်ပဲရတာငါမီးကညံ့လို့မှမဟုတ်တာသူ့ကိုငါယုံနေဒါဟိုဘက်အိမ်ကကောင်မတွေကလေးကိုစာကြီးချိန်မပေးပဲအလုပ်တွေခိုင်းလို့ပဲဖြစ်ရမယ်မကြည့်ဘူးဟေမြမီဆိုတဲ့ဟာမငါမီးအမက်မကောင်းတာနင့်ကြောင့်ခင်သက်အကြောင်းတိကျသေးတာပေါ့မိခင်ရဲ့အပြုတ်မှုကြောင့်မိမိုးတယောက်စိတ်ရှုပ်သွားရတယ်ဟုတ်ပါပြီအမေရဲ့အမေမကြည့်နဲ့ရင်နောက်မှရန်သွားတွေ့ပါသမီးစိတ်ထူတာကသူအမေမကောင်းလို့မဟုတ်ပါဘူးအရှက်ပြန်ပြန်ကွဲလာလို့အမေရဲ့ဒေါကင်သက်တရားမျက်မှောင်ကျုပ်သွားရင်ဟေးဘလို့အရှက်ကွဲရလဲသမီးပြောစမ်းမေးလိုက်ပါလေဒီလိုအမေရဲ့ကြောင်းနေကအထက်ဈေးတဲ့ဘက်မှာရေခဲမုတ်ခဲပြန်ပါတဲ့ချိုကလက်စားခြင်းနဲ့ဆိုပြီးအမေမြေကြည်တိုက်တယ်လေသမီးမကငွေ5ချက်ပဲပါသွားတာအမေရဲ့အဲ့ဒီချိုကလက်ကငွေ30ကျော်အောင်ရှိတာဒါကိုမွေပေးရမလားဆိုပြီးမိချမ်းလေတမီးကိုတလန်းလုံးစူပုံးမကြီးလို့ပြောတယ်ပြီးတော့ထမိန်စားကိုလည်းစောင့်ဆွဲတယ်ဒါတက်ဆိုတော့ကလူကြမကောင်းចောင်းကနေအိမ်ထိအုံးငိုလာတာလမ်းကလူတွေအမြင်မှာတမီးကပဲလူချမ်းပေါ့ခလေးလိုချင်တာဝယ်မပေးဘူးဆိုပြီးဘလောက်ရှက်ဖို့ကောင်းတယ်လဲအမီရဲ့တော်ပြီနောက် तू နဲ့ဘယ်မှမသွားတော့ဘူးအရှက်ကွဲတယ်အိုးအေး तू ကကလေးပဲသူစားချင်လို့ပူစားတာဘာဖြစ်လဲနင်းတော့သူနဲ့အပြင်းသွားရင်ငွေကိုလုံလောက်အောင်ယူသွားကြားလားညတကောင်ချေဆွဲဆွဲငင်ငင်ဥလိုက်တဲ့ခွေးဥတန်အောက်မှာတန်လျာတစ်ခုလုံးအိမ်မောချနေကြတယ်အဲ့ဒီညကလက်ွေညာဖြစ်တာကြောင့်ပဝဲချေတစ်ခွေမှာအမောင်လူကကြီးစိုးနေပါတယ်အဲ့ဒီအချိန်မှာပဲတိတ်ဆိတ်မှုမှောင်မိုင်းမှုနဲ့အတူအားလုံးရဲ့အိတ်ဆက်ချင်းကိုလှုံနှူးလိုက်တဲ့ကြောင်မဲ့ဖွဲအတန်ကြီးတွေကိုအထင်ရှားချလိုက်ရတယ်။ကဲကြပါ။ကြောက်ကိုကဲကြပါ။
쪼보비니의오류패배자봐깨자봐깨자봐오아미주노오케바오냐주노바이마매괴사지사이웨니비나래아미예아미아미베마래깨자봐오시또무병이레벤고삐니로봐깨자봐소래그바피아마테ငရဲကြရဲအလားအတန်တွေကိုအတိုင်းသားကြားလိုက်ရတယ်။အဲ့ဒီအတန်တွေကြောင့်တန်ရောက်မှရှိတဲ့လူအလုံးငယ်ရိတ်သွေးဆောင်မတဲ့ထိမ့်လန်သွားကုန်တယ်။ဟာဘာတန်နေလဲဘသူတွေအော်ဟစ်နေရလဲကွာ။ဒါတိုက်ပြက်ကြီးကအတန်တွေပဲဟိငါတို့တစ်စီချောက်ခင်ရပြီထင်တယ်။လုံးကြပါဦးဟာ။ခြေတီးတိုက်ပြက်ကြီးကတစ်စီတန်တွေကြားနေရတယ်။ဘာလို့ကြမလဲ။တစ်စီတွေငါတို့တန်ရောက်ပေါ်တက်လာရင်ဘယ်လိုလုပ်မလဲ။ငါတို့စေးပြေမှာဖြစ်မယ်ကျန်တဲ့လူတွေကိုတတိပေးလိုက်ရအောင်ဟေတန်လျာရှိအခင်းအားလုံးနေရနေကောင်ထုတ်ရရင်အော်ပြေးဆင်ဖို့နိုးစော်လိုက်တယ်ဟဲ့အတန်နေအရင်စုနေပါလားအော်ပြေးဆင်ကြဆိုရဲနေရန်သူပြောစကားတွေလဲကြားနေရတယ်ဘာဖြစ်မှန်းတော့မသိဘူးဟဲ့ထားကြစင်အောက်စီးရမယ်ဒေါ်မြမရဲ့အတန်ချောင်းအတော်သုံးရုံနဲ့မိချံပြာတိပြာရနဲ့တက်သားလေးကအတိုင်းပြေးစင်လာခဲ့ပါတယ်။အောက်ရောက်တဲ့အခါမှာတော့နားတော်ဆန်ဟိ။အော်ရဲတန်တွေကလုံးဝရင်မသွားဘူး။ငါတို့ဘာလုပ်ကြမလဲ။ခြေတီးတိုက်စီသွားကြည့်ကြမလားဟိ။တယောက်ရဲ့အမေကိုကျန်လူတွေကလုံးဝမထောက်ခဲ့မယ်။ဒါမဖြစ်နိုင်ဘူးဗျာ။ကျုပ်တို့လုံးတင်တာကိုလုံးရမယ်။ကျုပ်တို့လုံးတင်တာဩဂတာဖြစ်တဲ့ကောင်းစီလူကြီးစီအမြင်ဆုံးအကြောင်းကြားမယ်။လာကြဗျာ။ကောင်းကြီးလူကြီးစီအမြင်သွားကြမယ်။အဲ့ဒီလူရဲ့အဖျော်ကိုလူအလုံးဝိုင်းထောက်ခဲ့ပြီဩဂတာအိမ်မက်ခြိတက်သွားကြတယ်။ဟိုရောက်တော့ဩဂတာကိုအကျိုးအကြောင်းပြောပြီးအရင်မိသက်တက်ဖွဲ့နဲ့အတူခြေကြီးတိုက်ပြူရကိုတုတ်ချေတင်ခဲ့ကြပြန်တယ်။အဲ့ဒီနေရာရောက်တဲ့အခါအော်ရဲတဲ့နေတိတ်ဆိတ်နေသလို"အိုအကျိုးကြီးတွေကလွှဲရင်ဘာမှမထွေးရဘူး"ဩဂတာဦးမောင်မောင်နဲ့အဖွဲခြေကြီးတိုက်ပြူရမှာအပိုင်းဆောင်အားလုံးကိုလိုင်လံကြည့်ရှုစစ်ဆေးနေပါတယ်။ပြီးတဲ့အခါဘာသည်မှလည်းမကြားရဘူး။ဘသူမှလည်းမရှိဘူးကွာခမရတို့ကြားရတာတေချာရဲ့လားဩဂတာဦးမောင်မောင်ရဲ့အမေချောင်းတန်လျာနေလူလူကတိတ်တေချာတာဗောဩဂတာကြီးရဲ့ကျို့တို့တန်လျာဆိုတာကမိသားစု20ရှိတာဗျာအားလုံးနားနဲ့ဆက်ဆက်ကြားတာဗျာကျို့တို့မလိမ်ဘူးအိတ်ကောင်းတဲ့အချင်းကြီးလေဗျာဒါလေနောက်ပြောင်စရာကောင်းတဲ့အချုံးမှမဟုတ်ပဲဗျာပြောလိုက်တဲ့အခါမှာဩဂတာဦးမောင်မောင်ကကဲထားပါလေခမရတို့အားလုံးကျုံးနဲ့ကောင်းစီရုံးနဲ့လိုက်ခဲ့ကြပါဟိုရောက်မှဆက်ပြောကြတာပေါ့အဲ့လိုပြောလိုက်ပါတယ်အခုကျုပ်ရဲ့ရှိမှရှိနေတဲ့လူအားလုံးကိုကျုပ်ပြောပြမယ်ခြေတီးတာကြီးပြိုကျတဲ့အချိန်တန်းဆန်ရနဲ့ကယ်ဆယ်ရေးလုပ်တဲ့အခါမှာသွေးတန်တရရနဲ့ရုပ်ရည်ဆင်းပြတေဆုံးနေတဲ့အလောင်းတွေပဲတွေ့ခဲ့ရတယ်လာဝကအခုရင်နဲ့လူဦးရေစစ်တမ်းလေးကောက်ခဲ့ပါတယ်ခရီးထွက်နေတဲ့လူတွေကလွဲရင်ခြေတီးတိုက်မှာနေထိုင်တဲ့လူအားလုံးကျမဆိုးသင်ခဲ့ရတယ်။တချို့ဆိုရင်ရေချွင်းဝေးလေးဆက်လေးနဲ့တည်ဆုံးကြတယ်။ခန္ဓာကိုယ်အပိုင်းပိုင်းပြက်ပြီးတည်ဆုံးသူတွေထိလန့်မှုကြောင့်နှလုံးညက်ပြီးတည်ဆုံးရတဲ့လူကြီးပိုင်းတွေဒီလိုအဖြစ်အဆိုးကြီးနဲ့ခြေတီးတိုက်မှာနေတိုင်းသူတွေဟာအစိမ့်တွေတည်ဆုံးခဲ့ကြရှာတယ်။ဒီတော့သူတို့အားလုံးအထက်ရဟန်းတန်ကားတွေပင့်ဖိတ်ပြီးရုပ်ဖက်တရေစေပြီးမှရတော့မယ်။မနေ့ကျရင်ကျောက်ကူတိုင်းဆရာတော်ကြီးစီသွားလျှောက်ပြီးမယ်။ခမရတို့အားလုံးစေရေးလေနဲ့ပြောင်းရေးကြပါဒါပါပဲဩဂတာဦးမောင်မောင်ရဲ့စကားဆုံးတဲ့အခါတန်လျာနေလူတွေဟာအတီးတီးလက်ပြန်ခဲ့ကြတယ်သူတို့တန်လျာရှိရောက်တဲ့အခါမှာတော့အာကနေအော်လိုက်တဲ့အတန်အကြီးကိုကြားလိုက်ရတယ်လူအားလုံးခေါင်းဝေးထောင်မထက်လန့်သွားပြီးအတန်လာကိုကြီးလိုက်ကြတယ်အောင်းမလေးဗျာကဲကြပါဦးဗျာတေးချောက်တယ်ဗျာဩဟင်ရင်ဦးရဖားရပြေးလာတယ်လူတယောက်အဲ့ဒီလူကသူတို့ရှိရာပြေးလာပြီလူတို့ထဲတိုးဝင်လိုက်ပါတယ်ဟေးတန်လုံးမလားမင်းဘာဖြစ်လာလဲကွာအဖိုးကြီးတယောက်ရဲ့အမေကိုတန်လုံးကမျက်လုံးပြူးမျက်စံပြူးနေကျုပ်ကိုတစီချောက်လိုက်တယ်ဟိုတန်လန်းဘီကခြေတီးတိုက်ပြက်ကြီးမှာဗျာတိတ်ကြောက်ဖို့ကောင်းနေဗျာကတုံးကရင်ပြောလိုက်တဲ့အခါလူအလုံးရင်းသိကနေဖြစ်သွားရတယ်ဘလို့ဘလို့အကျောက်ခင်ရလဲကျုပ်ကဟိုဘက်ရက်ကွက်မှာနိုင်ရှိလို့သွားကူတာဗျခုနကမှပြန်လာတာခြေတီးတိုက်ရှိရောက်တော့အမောင်ထဲမှာ
sali pwani de ludia go twi lai ya de jole grain chin lo se wo le taw chin na ne tu na ka bi mi de do lo twa taw mi de e di ma be jaw kai da de lu ga jau ba go khong lai la de bya ji lai do twi a lein lein pe ni de khong myet ji bya jole jaw lo lo o hi bi twa pi la da be tai jaw pho khong ne bya tan lo ye a pyo cha lu a lo jet thing phyan phyan cha thwa de ဒီချိန်မှာပဲခွေးဥတန်ကြီးကြားလိုက်ရပါတယ်ဟာခွေးတွေဥပြန်ပြီဟေ့ဒါမကောင်းဆုံးဝမြုံးနေလို့ပဲဖြစ်မယ်အားလုံးကိုယ်အခန်းကိုအမြန်ပြန်ကြဟေ့လူကြီးတစ်ပါးရဲ့စော်မှုကြောင့်လူအားလုံးအလင်းအမြန်ပြည့်တက်ကုန်ကြတယ်မိချင်ထထထပါဦးနားရဲတိုးဝင်လာတဲ့အတန်ကြောင့်မိချင်မျက်လုံးပွင့်သွားတယ်ဟင်အမီနာနင်ကဟာငါအဲ့လိုကောင်းနေတော့နှိုးရလားဟာဘာလာလောက်ကြလဲအမီနာကခြင်းတော်ပြင်မှာကြုံကြုံလေးထိုင်ရင်သူမကိုငေးဆိုင်ကြည့်နေပါတယ်ရှုပ်ကြီးကိုခေါ်ခိုင်းလို့ငါလားခေါ်တာပါနင့်ကိုပေးစရာရှိတယ်ငါနဲ့လိုက်ခဲ့ပါအမီနာရဲ့အပြောကြောင့်သူမအဲ့ချင်းဆိုင်နဲ့ခေါင်းကိုဖောက်လိုက်မိတယ်အာငါအရင်အဲ့ချင်းနေတယ်ဟာပေးစရာရှိလဲနောက်နေ့မှပေးရမနေ့ကျူချင်းရှိတယ်ဟာငါကျူချင်းမှာအိမ်ငိုက်နေလိမ့်မယ်တော်တော်အမီနာရဲ့လက်ကခြင်အောင်နဲ့ယောက်လာပြီသူမရဲ့ပခုံးကိုတင်းကျက်စွာဆုပ်ကန်လိုက်တယ်လူကောင်တီးတလောင်အားပြေလို့နဲ့လက်ချောင်းသူမအရင်နာကျင်သွားရတယ်အာနားတယ်နားတယ်လွတ်လွတ်ဆဲအမီနာလွတ်လွတ်သူမမျက်လုံးစုံမိပြီအော်ပြစ်လိုက်တယ်ဟဲ့ဟဲ့မိချင်းဘာဖြစ်တာလဲအတော်ငယ်ရဲ့အထင်ကြောင့်သူမစက်ကနေထထန်လိုက်တယ်ချင်းတော်ကိုဆွဲလိုက်မိကြီးလိုက်တော့အမီနာမရှိတော့ဘူးဟဲ့မင်းနေတယ်လေနင်ဘာဖြစ်တာလဲအတော်ငယ်ရဲ့အမေကြောင့်မိချင်းကမိချင်းအိတ်ပြောနေရအမီနာလေပခုံးကိုလားကင်တာတိတ်နာတယ်တော်ငယ်ရဲ့ခုသူဘယ်ပြောက်သွားလဲမသိဘူးအဲ့လိုဖြေးလိုက်တဲ့အခါမှာအတော်ငယ်တယောက်မျက်မှောင်ချုပ်သွားတယ်ဘယ်ကအမီနာလဲမိချင်းဟိုမှာနင်မမြင်ဘူးလားအင်ကားပိတ်ထားတဲ့ဟာနေအယူထားပြီးအိမ်မက်မက်ထားပဲဖြစ်ရမယ်။ပြန်ရတော့မိုးလင်းတော့မယ်။အင်းကြီးပြတ်သွားတဲ့အတော်ငင်ကစိတ်မရှိရနဲ့အုံငေါ့ပြောလိုက်ပါတယ်။သူမလက်ကနာချင်မှုကိုကြိတ်ခဲရင်အိပ်ပြောဖို့ကြိုးစားလိုက်မိတယ်။ဒါပေမဲ့ဟိုဘက်ဒီဘက်လေးရင်မိုးလင်းတဲ့အထိလုံးဝအိမ်မရတော့ပါဘူး။ငါးနိုင်ထိုးတော့အဖွားမြမရဲ့ဖျားရှိကိုတန်စုံကဲ့တန်တွေကိုကြားလိုက်ရတယ်။အမြဝေးတဲ့အခါချစ်တီးတာကြီးမှတေဆုံးကုန်းနဲ့လူတွေကိုပါထဲ့ပြီးအမြဝေတဲ့အထက်သူမအံ့ဩသွားရတယ်။မိချင်းဟာအိယာတွေကထွက်ပြီးမျက်နှာထဲရေချိုးလိုက်တယ်။အဝေလဲနေစီမှာပဲအဖွားမြမေတွေ့သွားပြီ။ဟဲ့ကြာသာမိုးချို့တော့စောစောစီစီနိုးလို့ပါလား။တန်တော့ရေချိုးလိုက်ပါတယ်။ဟုတ်တယ်အဖွားရဲ့တခါတလေစောစောထကြည့်ရပါ။ဒါနဲ့ခုနကအဖွားအမြဝေဟာချစ်ဒီတိုင်းမှာတည်တဲ့လူတွေကိုဘာလို့ထဲ့ပူရလဲမိချင်းညီးရလေဗုဒ္ဓဘာသာဖြစ်ပြီးဒါလေးတော့မသိဘူးလားချစ်ဒီတိုင်းပြောကြတော့ကဘသူမှအသက်မရှင်ဘူးအေးအားလုံးမကြုံမလို့ဘွားနဲ့အစိမ့်တည်တေးကြရတာဒါကြောင့်သူတို့အထက်မေတ္တာဖို့အမြအဝေပေးရတာကိုပို့လိုက်တဲ့မေတ္တာကိုအမြအဝေလို့တာရုခွန်နိုင်တဲ့သူကိုနဲ့ကန်ဆက်လို့အများစုတွေမှမှတယောက်တည်းလေကျလို့တော့ရင်လေကုသူပဲအေးမှတ်ထားစမ်းဘွားကြီးရဲ့အပြောကြောင့်မိချမ်းတွေ့ကနေဖြစ်သွားတယ်ဟင်အဖွားပြောတာလွဲနေပြီခြေတီးတိုက်ပြို့လို့လူအားလုံးမသိပါဘူးမိချမ်းရဲ့တငယ်ချင်းတွေအသက်ရှင်ပါတယ်ဘွားရဲ့ဘွားကြီးကရေမဲ့ဖီးရင်အံ့အားတင်းရနေဘာနေတငယ်ချင်းတွေအသက်ရှင်နေဟုတ်လားဘလုံးမမဖြစ်နိုင်တဲ့ကိစ္စပဲအေးမိချမ်းစောစောစီစီငါ့ကိုပေါက်ကြီးရတယ်မပြောနဲ့တော်တော်ကြည့်ချင်းကိုတော်စမ်းပြောလိုက်ပါတယ်တကယ်ပြောရနော်အဖွားမျိုးလည်းမတိတော့ဘူးကျူရှင်သွားပြီဒါပဲသူမပွားစီပွားစီရေရရင်ကျူရှင်ထွက်ခဲလိုက်တယ်အမေမိချမ်းနဲ့ဘာတွေပြောနေရလဲကောင်းကောင်းကိုအိမ်မရဘူးအမေရညကလည်းတကောင်ကျော်ကောင်းစီရုံးသွားရလို့အိတ်ရမလားမှတ်တယ်မိချမ်းလေအိမ်မက်မက်ပြီးရှောက်အော်တာစိတ်ပြက်တယ်တကယ်ပဲ
ဒါဆိုညကလေးကမိချမ်းမွေးနေရပေါ့အခုလေငါ့ကိုမဟုတ်တာတွေရှောက်ပြောသွားတယ်လေခြေထီးတိုက်ပြတော့ကဘသူမှအသက်မရှင်တာအားလုံးအတီးပဲ။ဒါကိုသူ့ငယ်ချင်းတွေမတည်ဘူးလို့ပြောတယ်။ပြီးတော့ဖွားကြီးကိုပွားစီပွားစီရွတ်ပြီးထွက်သွားလို့ငါစိတ်ထိုးနေရ၏။မိခင်ရဲ့စကားကြားတဲ့အခါအငယ်မတယောက်စဉ်းစားလိုက်ပြီးဟင်အမင်းကိုဒီလိုပြောသွားပြန်ပြီလား။ညကလည်းသူ့ရောင်ပြီးထအောင်တော့သမီးမေးတဲ့အခါဘာပြောရမှန်းလဲ။အမီနာသူ့ကိုလာဆွဲတယ်တဲ့အမေရဲ့။အဲ့လိုပြောလိုက်ပါတယ်။ဟဲ့အမီနာဆိုတဲ့ကလေးမကခြေတီးတိုက်မှာနေရပဲသူ့အမေကညောင်ပင်အောက်မှာတူရှည်ရောင်းနေလေဟုတ်တယ်အမေအမီနာကတူရှည်တဲ့ကြီးရဲ့သမီးပဲသူတို့သမီးသားစုလုံးတိုက်ပြရဲ့တည်စင်းမှာပါခဲ့ကြတယ်ဒေါ်မြမီတယောက်မျက်နှာမတမယာဖြစ်သွားရှာတယ်ဒီတိုင်းဆိုမိချမ်းကိုဂယူးဆိုင်ကြည့်နေမှာရတော့မယ်ငါစိုးရင်တဲ့အတိုင်းစိတ်ပူတယ်လို့မျိုးမဖြစ်စေဘူးစူတောင်းရတော့မှာပေါ့အေးမနဲ့ခုနှစ်နာရီခန့်အချိန်မှာတော့ရက်ကမာရှိတဲ့လူငယ်တွေဟာချစ်တီးတာကြီးရှိကလေးထန်နေစပွဲတွေပြင်ဆင်နေကြတယ်။ကောင်းစီဥက္ကဋ္ဌဦးမောင်မကလူရဲတာတွေလိမ့်လံကြီးရှုနေတယ်။ရှင်းနိုင်ဆိုဆရာတော်ကြီးတွေကြွမှာဟေးတသက်ရရနဲ့အများဆုံးပြင်ဆင်ကြဟေးဥက္ကဋ္ဌကြီးစုံအောင်နေစင်မှာပဲတန်ရက်မှာရှိရဲ့လူကြီးဝိုင်းနေရောက်ရှိလာကြတယ်။ကျုပ်တို့ဘာမှဝိုင်းကူရမလဲဥက္ကဋ္ဌတကြီးရွယ်အိုရဲ့အမေကိုဩကတက်ကလက်ကပြလိုက်တယ်မလိုပါဘူးဖိုးလေးပါဆွေရေလူငယ်တွေကလို့အားလုံးပြီးတဲ့လောက်ဖြစ်နေပါပြီတရားနာဖို့လာကြတာမဟုတ်လားခုမှဖျားရဲအသင်ခင်းထားတယ်ဗျတက်တောင်တက်တာနားကြပါဗျဆရာတော်ကြီးလည်းကြော့လာတော့မှာပါဗျဒီအချိန်မှာပဲဆရာတော်ကြီးကိုပြင်လာတဲ့ကရောက်ရှိလာပါတယ်ဆရာတော်ကြီးဦးဆောင်တယ်ပြီးတဲ့ကဆယ်ပါကားဘကဆင်းပြီးခုံအသီးသီးမှာတရင်တုံးကြတယ်တရားနာလာပရိသတ်နဲ့ဩဂတဟာဆရာတော်တွေကိုဥကြဝေးပြလိုက်ကြတယ်ဆရာတော်ကြီးကတိုက်ပြေအောင်ဥပုံကြီးကိုကြည့်ရင်မွေးဖွားပုံမတူပေမဲ့တစ်ချိန်နဲ့တစ်နေရာထဲမှာကျမဆူကအားလုံးအပေါ်ထက်တူကြသွားရှာတယ်တရားသဘောနဲ့ရှုရင်တော့ဖြစ်ပြပါပဲအနေစာဒုက္ခအနတ္တအဲ့လိုရည်ရွယ်လိုက်ပါတယ်ဒီနောက်မှာတော့ဆရာတော်ဖရာကြီးဦးဆောင်တယ်တန်ကားရရဖျားဖင်းနက်ပင်တွေကိုစတင်ရွတ်ဆိုပြီးကမဝါစာကိုရွတ်ဖက်တရစေတော့တယ်အချိန်ကြာမြင့်စွာရွတ်ဖက်ပြီးတဲ့အခါကမဝါစာဖက်ခြင်းပြီးဆုံးသွားပါတယ်မြတ်တာဖို့အမြတ်ဝေပြီးချိန်မှာတော့တိတ်ဆိတ်မှုကိုဖောက်ထွက်လာတဲ့ငုံကြီးတဲ့ကြောင့်လူအလုံးမြင့်တက်သွားကုန်တယ်ငွေလိုချီစားတဲ့အပြုတ်ကြီးဒေါ်တီယိုမှာတကူလုံးရင်းရင်းရိုက်ပြီးငိုကြွေးနေရှာတယ်ဟဲ့တကယ်မကြီးတင်ကဘသူတော့ွယ်ဘာကြောင့်ငိုချွေးနေသလဲဆရာတော်ကြီးကအပြိုကြီးကိုလက်ညှိုးထိုးမိလိုက်တယ်အပြိုကြီးကနတ်ဝင်တဲ့လိုရိန်ထိုးနေရကငိုတန်ကြီးနဲ့ခွင့်ခွင့်လို့ပါအရှင်ဘုရားကျမနှောက်ရှက်ဖို့လာတာမဟုတ်ရပါဘူးအေးကောင်းပြီတကယ်မတည့်ရဲ့ဆန္ဒကိုပြောပါကြည်လို့ပါအရှင်ဘုရားတက်ပြိုချိန်မှာကျမတို့အလုံးမရှိမလားတည်ဆုံးရပြီမဲ့ကျမရဲ့သားလေးကနေကသူ့အတော်ရင်ရောက်နေပါလေဖေဟာသားလေးကိုချစ်တဲ့စိတ်ဆွဲလန်းတဲ့စိတ်တွေကြောင့်ကျမကြွလို့ဖို့နှောင့်နှေးရပါလေဖေဟာဒါကြောင့်သားလေးကိုယ်တိုင်ကျမတို့ဖေဟာကြောင့်မှဆူတောင်းပြီးကောင်းမှုပြုပေးပါလို့မှာပြရစီအရှင်ဖေဟာကူညီပါဖေဟာဆရာတော်ကြီးကစိတ်မကောင်းဟန်နေကြင်ခေါင်းညိတ်လိုက်တယ်ကောင်းပြီတက္ကမဘီဘီတက္ကမကြီးရဲ့ဆန္ဒကိုဩဂတကတဆင်တကားလေးဂျာမန်ကိုစုံစမ်းပြီးဖြည့်ဆည်းပေးမယ်ကွယ်ကဲကဲဖုန်ကြီးတို့ပြုသည်မြကုသိုလ်အားလုံးကိုတည်ရှိပြီးတာရုခေါ်နိုင်ပါစေလူရကျွရာရောက်ရှိနိုင်ပါစေကွယ်ဆရာတော်ကြီးကအဲ့ဒီလိုမေးရင်အများဝေပေးလိုက်ပါတယ်တရားနာလူအပေါင်းအားလည်းတာရုသုံးချင်ရွတ်ဆူပေးပါတယ်ဒီအခါမှာအပြိုကြီးကထိုင်လျက်ကဘေးကိုလဲကျသွားတယ်ဟဲ့တယောက်မှတတိထားလေတယုံမအဖာကြီးအချို့ရဲ့လုံနှိုးမှုကြောင့်အပြိုကြီးတယုံမတတိပြန်ဝင်လာတယ်ဩဂတကြီးကလဲအုပ်ချင်းစီရတော်ဖျားတပည့်တော်မဲ့ပေပီကိုတီးပါတယ်ဖျားသူတို့ကဟိန္ဒူဘာသာဝင်နေပါသူသားဂျာမန်ကစူဘူးလေးတွေလှုပ်ရောက်มาတယ်ဖျားအမတဲစိတ်ကောင်းရှိတဲ့
ตามีบ่เพียเสียรอเสิมบ่บ่านะเพียตะเบ้รอจําแม้นสิอจองจาบิตู้สนาก็ผีซี้ไปบ่แม้เพียช่าวถิ่นไล่บ่ดอเรมีเจนดีโอลองจ้องกะเปลี่ยนย่อเฉยพ่อไอ้จีโดมะเยอะแทนจองล้วยฉาบิตั้วไล่บ่เรย่อดาวูนีนเหนไปมาซ้วยถ่าไลตูมาอผู่ยองโจลี้โหแล่นอยู่เองดาวอะปี้ไอ้โจเบ้อพ่อเยบาลุซวยไกน่ะเลยเมยไล่บ่เรปี้ไอ้โจสู่มารออันนี้เกมบ่บ่เอดินี่เสียรอจีปี้ไล่ดาปี้ไอ้โจซวยได้ทำไมแจ้งออกถูกบาลุมวยยาบุเนาะจ้าล่ะဟုတ်ကဲ့ပါဖွားရဲ့မွေးမှာဘူးစိတ်ချမိချမ်းကအဲ့ဒီလိုပြောရင်ပိရိတ်ချီချိုးဆွဲလိုက်ပါတယ်အရင်ဆိုပိရိတ်ချိုးကနှစ်ကျိတ်ရှိစုဖျားလေးမှရတာပါတကြံကြောက်ဖို့လေလိုပါသေးတယ်ဘာလို့အစောကြီးပိရိတ်ချိုးပြေးလဲမသိပါဘူးအတွေ့နဲ့အတူထမင်းစားစပွဲစီရှောက်သွားပြီအုပ်ဆောင်ကိုလှန်လိုက်တယ်အဘခရီးသည်နဲ့နဲ့ငါစုံဟင်းပါလားငါအချိုက်တလိုင်းချက်လေးချက်ထားတယ်။မိုက်တယ်ဟေ။အပီလွေးပြီ။ဒီမှာထမင်းအမြန်ခုပြီးအာဘာတရားစားတော့လိုက်တယ်။ထမင်းတပကံကုံသွားချိန်မှာဘိုက်ကမဝသေးဘူး။ဒါကြောင့်နောက်တပကံထည့်ပြီးထက်စားလိုက်ပါတယ်။ဒီချိန်မှာပဲအတော်ကြီးအနားရောက်လာပြီ။အမလေးတော်အားလုံးစားဖို့ညနေစာဟင်းတွေနှလုံးမဲ့ကျန်တော့တယ်။ငါစုံလုံးတွေကုန်ပါပြီတော်။ဟဲ့မိချမ်းนี่อะไรแก้ซุไม่ติดปูล่ะฮะตีหยอดแท้อกုံซ้าปี่ล่ะล่ะแห่ม้อมี้หลอมะแท้อ่อเฮ็ดไล่ไปได้อดอจี้เยออเทนช่าตุ้มาทมิ้นนี่มะแท้แล่นตั้วชาเลยทมิ้นปะแกนโหก่ายเองญะลงปิ้วเลยเนี่ยโหโหไบก็ตะอ้าซะโลซ้ามี้ล่ะบาดอจี้เยเสมิซูบาเนเนาะต้อมแมโตชูไล่ไปได้มีเจนงาอาลงจาเลยนี่ห่าเลยတခုမဟုတ်တခုမွေတဲ့ကလေးစိုးပဲနင့်မိဘကလည်းငွေပို့တယ်ဆိုတော့လာမယ်လားမဟုတ်ဘူးဟဲ့ငါတို့ရှိတာလေးနဲ့လောက်အောင်စားရတာဟဲ့အားလုံးစားမယ်ဟင်းကိုတယောက်တည်းစားပြတာတိတ်လုံးနေပြီလာခေစမ်းဖွားအကြီးဒေါ်မြမိကမိချမ်းကိုဆွဲပြီးကြိတ်လုံးနဲ့တပြဲပြဲရလိုက်တယ်သူမထမင်းပကံကရင်ယုံလိုက်ပါတယ်ကြောက်ရပြီဖွားရဲ့မရိုက်ပါနဲ့မရိုက်ပါနဲ့နော်ဖွားအကြီးရဲ့ချိန်နဲ့ကြောက်မခံနိုင်တဲ့အဆုံးမှာသူမဟာထမင်းပကံကိုလွတ်ချပြီးအိမ်ရောက်ဆင်းပြေပါတော့တယ်။မြည်ရီနဲ့တွေရောပြုတ်နေတဲ့မျက်နှာကြီးကိုလက်ခုံနဲ့တုပ်လိုက်ရင်သူ့လိုမတရားဘူး။ထမင်းလေးစာလို့စားမိတာကိုပုံကြီးချဲ့တယ်။သူမဟာပလက်ပေါင်းတစ်ချောင်းရှောက်သွားရင်ငိုရုံးနေချာတယ်။ရှောက်ရင်ခြေညောင်းလာတဲ့အတွက်ညောင်မင်းကြီးတပင်အောက်ကတေသားတန်းလျားလေးမှာဝင်ထားလိုက်ပါတယ်။ပုံရင်းချင်းတစ်ခုလုံးအမောင်ကြီးစိုးနေရဲ့ညအချင်းရောက်ရှိနေပါပြီ။မိချမ်းတယောက်ညောင်မကြီးအောက်ထိုင်ရှိုက်ငိုနေစေပါ။အဲ့ဒီအချိန်မှာပဲသူမရှိအရေးကြီးတွေကိုတွေးလိုက်ရတယ်။ခေါင်းမော့ကြည့်လိုက်တဲ့အခါမှာတော့ရှုကီအမီနာနဲ့ဘီဂျေးကိုတွေးလိုက်ရတယ်။သူမငိုနေလို့ထင်ပါရဲ့။သူတို့သုံးယောက်လုံးရဲ့မျက်နှာမကောင်းရှာပါဘူး။ငါစိတ်ညစ်တယ်ဟာ။အဲ့ဒီတိတ်ဆိုးတဲ့အဖွားအိမ်မှာမနေချင်ဘူးဟာ။နင်တို့ကဘယ်ကိုရောက်နေကြရလဲ။သူမရှိုက်တန်လေးနဲ့မင်းလိုက်ပါတယ်ဘီဂျေးကသူမမျက်နှာကိုစူးစိုက်ကျင်ဟိုနေကအမီနာနင့်ကိုလားခေါ်တာဘာလို့မလိုက်ခဲ့ရလဲငါတို့ကနင့်ကိုပေးစရာရှိလို့အေဒီအေးဆန်နဲ့ပြောလာပါတယ်သူမမျက်ရည်တွေတုပ်လိုက်ရင်ဟဲ့အချိန်မတော်ကြီးလေငါကဘယ်ကိုထွက်ရမှာလဲဟာခုတော့ငါ့ကိုရိုက်လို့ထွက်ပြေးလာတာဟာနင်တို့ကငါ့ကိုဘာပေးမှမလို့လဲအဲ့လိုမေးလိုက်ပါတယ်အမီနာကသူမရဲ့လက်ကိုလမ်းဆွဲလာငါတို့နောက်လိုက်ခဲ့မိချင်းဟာခုန်တန်းပေါ်ကဆင်းပြီးအမီနာတို့နောက်ကိုလိုက်သွားပါတယ်သူတို့ကသူ့ကိုခြေထိတိုက်ပြိုးကြရခေါ်ဆောင်သွားကြတယ်မောင်မဲမဲညာကြီးမှာမိချင်းဟာအုပ်ပေါ်အုပ်ပြက်တည်ကြတယ်တရွေ့ရွေ့တိုးဝင်သွားတယ်ခြေထိတိုက်ပြိုးကြတဲ့နေရာရဲ့အနောက်ဘက်နောက်ဘေးဘက်ရောက်တော့တပည့်စိတ်ယုံကြည်ရဲ့အုတ်တိုင်းသာတွေ့ရပါတယ်။ဟဲ့ညီတို့ဘယ်ကိုခေါ်လာရလဲ။အုတ်တိုင်းကြီးပဲရှိတော့တယ်။ဒီမှာဆက်မသွားပဲပြောရင်ရက်နေလိုက်ပါလေ။ရှုကီးကအုတ်တိုင်းသာရှောက်သွားပြီ။မြေကြီးတဲကအရာတခုကိုနှာယူလိုက်တယ်။ပြီးတော့ဒီမှာရှိရပြန်လျှောက်လာတယ်။ရော့
다오 나로 니오 베이지네. 니티디 베이산에 도다레. 냥이 올라 시레. 아토리 데터. 두마 아토고 지에. 니노아 바로 지레 하. 니뻬니야베. 나무루지마우 하. 니에센라이 바레. 호우 바레. 아피엔가로 니뻬니 바레. 다비메. 댐모 시에. 나로 떠야로메. 니에드 나송레상와. 슈바노. 쇼키의 사가오 쟤니여가봐 토개자레 두마 니뻬니 아토지오 샹옌랜유에 헤 니누아 배도하자마루레 니누도에 갈래라이케메 호에이마미니진부하 에로 벼라이바레 에이도라 노세니 치디다 뷰야에 아시베고 뚜유유 도아니자레 나미야 피용리하 니누 바피니자레 도어다 디오미나 디오지라데 슈키야, 손이 지괴하네. 나루 리야와, 땅에 예그레야, 아두두 속에 자래. 나루마 사지암시네, 니모 모래가 폐쥐게래. 대샤롱 공개래 니고, 나루야, 레성 변비야와. 허리 니뻬니래 아토지가, 니에드웨베 미젠. 호바비 슈키에, 니노비에 레성오, 나 렉해 마메. 자비메, 나오 니노네 아두. 코다바하, 너? 디에카마, 비지가 웬비. 닝 하루네 라이로미야부 미제. 나루 또아루가, 구도 아구도 아주어야, 디어 드랜시 또아루마. 디로 또아부 어쩌래, 메네가 니노시아로래, 라비어, 요수 또아래. 년이바이마, 나루예, 헤이누 부로리 라비, 나루 어쩌, 요수 무수정부리, 로비 또아래. 나루 또아루마, 닝은 노세치로, 조동원 니게라베 미젠 에로 뵐라바레 두루 사가자 미젠 디어 엔아틴 도아들로 멸롱 뷰도아 미와레 다 다소 니노가 루모 호도부버 호테 미젠 나루네 니가 보아 차도아 비하 나루가 무쭈물로데 떼예리와 아쿠 나루 도아로메 아미나가 에디로 뵐에 두마고 쪼칸라이바레 쇼키네 비지가 봐. 쪼가라예. 노세케 와레 미젠. 나루 또아비 하루. 지요라이 자레. 미젠아. 등에 지니 어째. 원에 세이네 어두. 미이 뽀뽀. 짜미 와레. 두마이 면옹시마베. 등에 지니 동여. 더비비. 엄마옹 두지레. 또오잉 도와들로. 미인트윈이 야바레. 엄마옹 두지가. 더비비 아쿠웅윈 메리. 뿅도아지마로. 쇼키 아미나네. 비주루에 뽀예디가 롱아 뼈게 도와와 저래. 미젠디야 빨래범모 타이자에 아바디야 오쥐라이 미바래. 두마 오샤에 레마 바이타래 아토세 아지여도하래. 아지성 등에 지니에 나우송래서 두마 쪼인에는에 아토고 피라이 미래. 피아도하래 까이미야자 아토 피라이세마 두마 멸롱래 쨍도하들로 캔사라이야래. 니에베니 아웨사에 아테마로 쉬워양 딩아비아리 엔아틴세이디네 아투 웬에 지구에세가 라인 텔라바레 슈기 아미나 비지로예 나무보레가 폐쥐게레 지수오 나오 쉬딩아리네 뺏살라이비보 나아쥐에 니노베 루에바레하 두마 아칭참미서 모쥐니 미바레 마호드이부 모니용네 마비부 두루어테 nga pian lou phi ya me di shwe tin ga ri ko tong bon po ya me da mong ga hain du phi ya chao de chen da mong ga de ko ji phi ya chao ma lu be ya me naw song a bon ga phi ya chao nge a de lu ya me haut de da ma chi ji tai pyo ya ma te song ga de nga teng ngai chin ni kaung ya bon yao ma sai song phya chen ne a du myin yi ri tou phi mat ta tha ya la de tu ma nyet pe ne a win ne thout tha de 雪丁阿都过半夜，七弟代表阿尼亚卡，出跨开巴嘞。都买七两个，阿婆昨天在夜夜，乌地来巴嘞。阿婆呢，大妹妹，等夜间东亚阿台，公墓表亚皮妹。七弟代表家先生，阿生的第三个家嘞，等夜间东亚，公亚模样幺八四路，米江家，苏州人民巴出来。好个吧，个娘，十来里阿罗，得老巴呗。南西比赛，不一定要阿龙过来。 아주 지수진